ပင်္ဂလာပါရှေးဥစွာဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားသခင်ထံတော်ပါမှာကျေးဇူးတော်နဲ့ညီသက်ခြင်းမိတ်ဆွေပေါ်မှာတက်ရောက်ပါစေလို့ဥစွာပထမဆုတောင်းမေတ္တာပို့တာပေးခြင်းပါတယ်ဒီကနေ့နံနက်မှာတော့ကျွန်တော်တို့ဘဝအထွေထွေတရားဖြေဆိုတဲ့အခန်းကဏ္ဍကနေအာဗြဟံရဲ့ဘဝကတော့เนาะကျွန်တော်တို့လေ့လာရတဲ့အကြောင်းအရာကိုပြီးခဲ့တဲ့တစ်ပတ်မှာကျွန်တော်တို့အခန်းကြီး17ဟောက
ဟုတ်ကဲ့ပါဘုရားအဲ့ဒါကိုကျွန်တော်တို့ဆင်ကျင်ခွန်အားယူခဲ့ကြခြင်းဖြစ်တယ်အဲ့တော့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှာပထမပိုင်းမှာတော့သူ့ရဲ့အတ္တနော်သူ့မိသားစုရဲ့အတ္တဒါဘုရားသခင်ဂတိပေးတဲ့အချိန်မှာပေါ့နော်တားရောက်ကြကိုဖွားမြင်လိုက်မယ်ဆိုတဲ့အကြောင်းကိုဂတိထားတယ်ဒါပေမဲ့စာရာကတော့သူ့ရဲ့အတ္တဒါထဲမှာမဖြစ်နိုင်ဘူးနော်မဖြစ်နိုင်ဘူးဒါဖွား
Kaura Piaga, Piataki, Madana, and Yamashibu, Kadi Pubiro. Now the name of no, change at the Chema, Tayo Jago, Kwame, Mesure, Jango, Kadi Pigarago, General Lila, Kayaba. I do eight Jonga, Pidia Kama, General Gabauji, and Kanji Sashi, Kang and Sachaukani Sabio. Pachi Mesu in. Eddie Ede Dongyo Tema, not to do the Chinian Taimina, not to Yaga Taju, Dorong Yudu, Mienna, Beauty at Waja E. Abraham di le tu lugu, laipure, no, laipule. Eri laipure lankei ma, tara piagale. Na pudo amugo, Abraham ah, mapo mapiawe, what hayam y lo. Avian di genia yu, the go nip yezo do lumio pchileni. Lumio aboundo di tu apchin, kanji mingalago, kanya jaleni. A jao muga, tu di mimi nao nai pieto tamia, eindu eindamia ru ah. Pinyan y yago ngati e. ตุรุติแลทาวรพยาอีเตียแลนโตไล่ไปห้อมมันเผ่ามาสวาจิ้งจาเลยนี้โดผิดอยู่กระดิดอชีดีอันใดทาวรพยาดีอาเบียนฮันไนปิยาดออควินชีเลยนี้หูอาจารย์ชีอยู่เออพยาทะคินก็บลูสิทธิ์แท้มาเนาะจันสีทาแลสู่ต้อรงเนี่ยกอมอรามิโอปอมาบลูลงมะแลสู่แต่อาจารย์อย่าโกเด้อาเบียนฮันโกหวัดทาลงไม่เอาบาเป็ดโลแลสู่รออับราฮัมก็ญูญูโยจีผิด เนาะจี้เนี่ยเดจี้เนี่ยชิงโหยောက်ลาเลยมั้ยตูก็ตู้เนี่ยลูမျိုးมาเนาะติ้งจัดสวนเนี่ยกระดิถาပြီးတော့มายုံကြည်ခြင်းလမ်းကိုလိုက်လျှောက်ကိုတုံတင်ခဲ့လိမ့်မယ်ဆိုတာသိတယ်ဒါကြောင့်မို့လို့အဘလို့အကျံရှိတယ်လဲဆိုတာကိုတော့အာပြန်ဟန်ကိုထိန်ဝတ်ထားလို့မဖြစ်ဘူးပြောပြမယ်เนาะတနည်းအားဖြင့်ပြောဘုရားသခင်ဘာလို့မလဲဆိုတဲ့အလိုတော်ကိုအာပြန်ဟန်ကိုဝတ်မထားဘူးတဲ့ပြောပြဖို့ကောင်းတယ
solution. Bodo Pivi, Kadi, she the dying Tara Piadi, Abbey and I, you are the Queen Shile, you general she day, the Pan Tara Piaga, Toro Negom, Mora Munai, Jujo, Atandi, Gi, Alone, a Piet Lido Jow, Yakunga, Twai, Nashido, Yauke, Pido, Jujo, Jin Shidi, and I do Rudi, a man beauty, my beauty go, Nati Shuni. မပြုလျင်မပြုကြောင်းကိုငါသိမြို့မိတ်တော်မူဤသို့သူတို့သည်ထိုအယက်မှမျက်နာကိုလှဲ့၍တောတော်မျိုးတို့တွားကြ၏အာဗြံမူကထောက်ရဖျားရှိ၌ယက်နေသည်ဤတနည်းအားဖြင့်အာဗြဟံကိုဘုရားသခင်ကတောတော်နယ်ဂေါမောရမျိုးကိုစီးရင်မယ်မစီးရင်ခင်မှာတော့တွားကြည့်အောင်မယ်လို့အကြံရှိတဲ့အကြောင်းကိုဖော်ပြတယ်တနည်းအားဖြင့်ဘုရားသခင်အကြံစီကိုအာဗြံဟံကိုတည်စေတယ် တော့ကျွန်တော်တို့အတ္တဓာတ်အแทမှာလေဘုရားသခင်ကကျွန်တော်တို့ကိုမိတ်ဆွေကဲ့သို့နော်သခင်ယေရှုခရစ်ကကျွန်တော်တို့ကိုတတ်မှတ်တယ်ကျွန်တော်တို့ကိုဘုရားသခင်ကဘာလို့မလဲဆိုတာကိုသိစေခြင်းနဲ့မိတ်ဆွေရင်းကဲ့သို့ဖြစ်တယ်ဒီအကြောင်းအရာကိုကျွန်တော်တို့နော်ယောဟန်ရှင်ယောဟန်ခရစ်ဝင်ခန်းကြီး 15
တင်တို့ဒီငါ့ကိုရွေးကောက်ကြသည်မဟုတ်ငါသည်တင်တို့ကိုရွေးကောက်သဖြင့်တင်တို့ဒီတွားရွေးတီးကြီးသောအဒီကိုတီးမြေအကြောင်းနှင့်ငါနာမကိုအမိပြု၍ခမည်းတော်မှာတောင်းသမျှကိုရမည်အကြောင်းတင်တို့ကိုငါခံထား၏လို့လည်းယေရှုခရစ်ကတယ်လိုပဲမိန့်တော်မူခဲ့တယ်အဲ့တော့အာဗြဟံရဲ့အချိန်ကိုကြည့်မယ်ဆိုရင်ဖခင်သခင်ကအာဗြဟံကိုအဆွေကဲ့သို့သူဘာလို့မလဲသူဘလို့အကြံရှိတယ်လဲเนาะအခုလုံးမဲ့အလုပ်က
ကျွန်တော်တို့ရှေ့ဆက်ပြီးဖတ်ကြည့်မယ်ဆိုလို့ရှင်နောက်ထပ်ထူးခြားတာလေးတစ်ခုကိုကျွန်တော်တို့ထပ်ပြီးတွေ့ရပါအဲ့တော့ဘာအဲ့လိုလှုပ်ချင်းဟာကျွန်တော်တို့အပြင်အသက်တာကောင်းလို့လားမဟုတ်ပါဘူးเนาะဘုရားသခင်ကိုသူဒီယုံကြည်ခြင်းရှိတယ်ကိုးစားခြင်းရှိတယ်လိုက်လျှောက်ခြင်းရှိတယ်အဲ့တော့ဘုရားသခင်ကသူ့ရဲ့ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်ပြီးတဲ့အခါမှာသူ့
အဲ့တဲ့အာဂန္ဓုအဖြစ်လာတဲ့အချိန်မှာတော့မှနော်တရင်တနည်းနဲ့မိတ်ဆွေရင်ကဲ့သို့အာမွေးထွေးစွာကြိုးဆိုပြီးတော့မှအဲ့ဝတ်ပြုတယ်နော်ဒါဟာသူ့ရဲ့ဒီအမှုရာတွေထဲမှာကျွန်တော်တို့အပြန်အလှန်ဆက်ဆက်မှုရှိနေတာကိုတွေ့ရတယ်ဒါကြောင့်ပြီးခဲ့တဲ့တစ်ခေါက်ကကျွန်တော်တို့ဝင်မြတဲ့အခါမှာလည်းပါပါတယ်ကျွန်တော်တို့အတ္တဓာတ်ထဲမှာဘုရားသခင်ကဝင်ဝင်တောင်းပြီးတော့မှသူစီရင်
ไม่สวยรู้จันนรุอัตตาธรรมขันยูกองขันยูเลยไหมถ้าเป็นไหมจันนรุปีไรยาเด้เนาะจันนรุเฉิงปีอะไรจันนรุพยาธิคิงกูเนียปีอะไรฮะส่งชงยินตะคุมาชิมาโมโหบ่าวอาเบียนอัตตาธรรมถ้าเราพยากูเฉิงปีอะไรจริงถ้าเราพยากูเอวบิวไรยาจริงฮะตุมมิตาสุอัตตาเลยกองจีขันสายาเด้เดี๋ยวเปล่ารู้กองจีขันสายาจริงรู้ เออเอวบิวดามโหผู้พยาธิคิงกูชิลุเนาะพยาธิคิงกูยงจีโตอาเพียงเนาะพยาธิคิงแต่ไหนจริงกูยงจีโตอาเพียงเพี้ยเดแล้วดีนี้พัดเดจันทร์อะไรมาเลยพยาธิคิงบลูพยาเลยจันนรุอัตว์กังโซไม่สวยแก่ดูโตพยาเพี้ยเดแต่เจ้าจันนรุธรรมะจะเชื่อในที่สุดเลยค่ะยิสุดีกังโซไม่สวยดีแต่เจ้าจันนรุก็ไอ้ดีจะเชื่อกูธรรมะจะเชื่อในที่สุดเลยค่ะมาจันนรุมาตาเดมาเลย พยาบาลก็จันนรุกูไม่สวยกองเกิดดูลักขันบีดออกมาตู้เย่นี่อโลรอดีกูตีนจ้าปีเดสวยจันนรุกาเลยพยาธิคิงเนี่ยไม่สวยกองเดียนี่เนี่ยเล่าสองอย่างสี่ดาวูสั่นเลยเล่าสองบุพเพเดแต่พักก็จันนรุเชื่อว่าครูแม่คันยิ่งสังอาโกคนนั้นก็จันนรุอดุลกว่าพับบีเดียขามาบาดุยาเลสุพยาธิคิงก็จันนรุกูขันฮาราไม่สวยเกิดดูข้อแม่เนาะจันนรุกูตะขินผิวดูอมุยากูปีเม่เต็มปีเม่ พี่รอดแต่สัตย์เท่ามาเป็นบาดดีไปเลยสุดรอดเต็นรู้กันง่ากูยุ่ยเข้าดำหัวกูเด็กง่าดีเต็นรู้กูยุ่ยเข้าแต่เพียงเต็นรู้ดีตัวยุ่ยตีจีรอดีกูตียามะถ้าก็จันนรุยงจีดูมีอากูพยาธิคิงขันท่าเดจีเวจเพี้ยเดแล้วดีนี้จันนรุรู้ว่าไม่เอลูกกันตีจีเดดีกูตียามะยงจีเจมาไล่ชาวามะแล้วตัวรุ่นก็โกมระจังกูด้วยจันนรุจันสีกูพยาพอบีอะไรขามาอาเบียนหางาไล่บีออกมา น้าท้าวีเอขามาขังเงินนั่นสัตว์ตัวมาตะคุน้าท้าเส้นแต่บีรออาเบียนเนี่ยพยาธิคิงฮะอาเบียนนั่นสวยนุ่ยเลยเนาะอาออสใหญ่พยาเนี่ยลุงเนี่ยอาเบียนนั่นยืนนี่สวยนุ่ยเลยไอ้รอพยาธิคิงเบ้งาใจด่าลูกเมย์ลูกเด็กพยามาหูสุรากุเลยทาวราพยาเย่คิดดีมูบ่เนาะอัดวินเดอร์นั่นเอาจันนรุดีดีอามาพยาเด็กขามาอาเย่คงอาญาจ้าดุยาเลย พยาธิคิงก็ตูดีพยาธิคิงไหมเนาะตูซีเอ็มเอสวยอาเบียนตาในตาบุลูยานในเมื่อเช่นนี้มโหตูตัวเลยไม่สวยแก่ดูอธิบีบีเดียขามาอาเบียนก็พยาธิคิงนั่นเชิงกับบีโรมาเยอะเลยเจ้าอย่างนี้จันนรุสับบีโรลีลาจียาวอาการเห็นนั่นสุดตรงมาทัวร์ขาอาเบียนดีเชิงกับอยู่กูรอดีพยาวมาดมุดอดูรู้กูมาเตียดอดูรู้นี่ตะกว่าพิเศษดมุมีโรอ๋อเนาะ พยาธิคิงพยาบีโรมาเมกงตะคุไม่ไหลดีนี่ยามาเมกงไม่ลาบีอพีไปพยาบาลูปีมันเลยทูมโยดุยเนี่ยพยาบมาตัวดูงาเสียชีเนี่ยพิเศษมาลาเนาะอยู่อุยงาเสียเราพยาบมาได้ดูชีพยาธิคิงพิเศษมาลาเนี่ยมันยมมันนำโยไปพิเศษดอมุมีโรลูพยาธิคิงบอกเมกงไม่ไหลไอ้ดอกพยาธิคิงแบบบลูอพีไปเลยส่วนทูดูพิวดอ
อยู่อยู่เลยเผ่ามาตอตุรุโกเตียทะภิญกั่วเม็ดเช่นหูอ่ะกูรอเนี่ยเว้ยบาสิโหลပြောได้อาการมาพญาทခင်ก็ခံငယ်20ချောင်းมาเนาะဒါဝရဘုရားကလေတဲ့တောတုံเนี่ยဂေါမောရမြို့မှာဖြောင်းမှတ်တဲ့သူ50အတွေ့လင်သူတို့အတွက်ထိုးရက်ကိုငါနှမျောမယ်မဖြတ်စီဘူးเนาะဘုရားသခင်ဖြောင်းမှတ်တယ်လူအယောက် 50บ่เนาะ50หรือ46เสร็จแล้วตะพันธ์สิทธิ์เด้เนี่ยนอกตะพันธ์ค้างเงิน29เนี่ยมาอาเปียนก็กูรอดีหมี่มุ่งเนี่ยนะอาเปียนก็อัจฉนุฏฐีเด้หมี่มุ่งเนี่ยปยาตัตตะผิดติเนาะผิดต่อเลยเด้กูรอရှင်กูตะคู่ถัดพี่รอโตบี้ชอบไปหละช่องบัดต้อตู 45ယောက်เนาะအဲ့တော့ဖိယသခင်ကဘယ်လိုအဖြေပေးလဲဆိုရင်ထုံမျိုးနိုင်တဲ့50ယောက်ကိုငါတွေ့လင်ငါမဖြတ်စည်းဘူးမိန့်တော်မူ၏တွေ့လားဖိယသခင်ရဲ့ဂယုနာတော်နဲ့စိတ်ရှည်ခြင်းเนาะတဖြည်းဖြည်းနဲ့ဈေးဆစ်လာတယ်ခန်းငယ်29မှာနောက်ထပ်ထပ်ပြီးပြောပါတယ်အာဘေဟံကတပံတော်နဲ့ထုံမျိုးနိုင်က40တွေ့ကောင်းတွေ့ပါလိမ့်မည်ဆိုလျှင်ဖိယသခင်ကထို40အတွက်ငါမပြုတ်ပဲနေမည်ဟုမိန့်တ
ထိုမျိုး၌၃၀တွေ့ကောင်းတွေ့လိမ့်မည်ဟုရှောက်ဆိုပြန်လျှင်ထိုမျိုး၌ငါ၃၀ကိုငါတွေ့လျှင်ငါမပြုဟုမိန်တော်မူ၏တဖန်တော်ထာဝရဘုရားသည်ထာဝရဘုရားကိုယခုငါရှောက်မည်ဟုအားထုတ်ပါ၏ထိုမျိုး၌၂၀တွေ့ကောင်းတွေ့ပါလိမ့်မည်ဟုပြန်လျှောက်လျှင်ထို၂၀အတွက်ငါမဖြစ်စီရနိုင်မည်ဟုမိန်တော်မူ၏အိုဘုရားရှင်ဆိတ်ရှိတော်မူပါနှင့် ဒီတဲ့ချင်းရှောက်ပါရစေ哦ထုံမြို့၌၁၀တွေ့ကောင်းတွေ့ပါလိမ့်မည်ဟုရှောက်ဆိုလင်း၁၀အတွက်ငါမဖြစ်စီပဲနေမည်ဟုမိန်တော်မူ၏အဲ့တော့ဒီနေရာမှာကျွန်တော်တို့ဈေးသွားဝယ်ဘူးတဲ့လူတွေသိပါတယ်အပြင်မှာဈေးသွားဝယ်လို့ဈေးနှစ်ခါဆင့်အတော်လေးအာနာနေရပြီဒီနေ့ဘုရားသခင်နဲ့အာဗြဟံကဘလောက်ယဉ်နီးပြီးတော့မှဘုရားသခင်ကအာဗြဟံကို ဘလောက်ထိအခွင့်အရေးပေးတယ်လဲဆိုတာကိုဒီဖတ်သွားတဲ့ကျမ်းစာတော့အားဖြင့်တွေ့ရပါတယ်အဲ့ဒီတော့အာပြန်ဈေးစစ်ခဲ့တာဒီ90 90ကနေ50 50ကနေ40ကနေ30 30ကနေနောက်ဆုံး10ရောက်မှာเนาะ10ရောက်ရှိပါလိမ့်မလုပ်ဘူးလို့ဘုရားသခင်ကကတိပေးတယ်နှစ်မျိုးတယ်ဆိုတာကိုတွေ့ရပါတယ် အဲ့ဒီအမှုရာတွေပြီးတဲ့အခါမှာအခန်းငယ်33ကိုဖတ်ကြည့်ရင်ထာဝရဘုရားသည်အာဗြဟံနှင့်နှုတ်ဆက်ခြင်းအမှုကုံဆုံးပြီးမှကြွတော်မူ၏အာဗြဟံဒီလည်းမိမိနေရက်သို့ပြန်လေ၏အဲ့တော့သူတို့ရဲ့ဒီမိဒ္ဓဟာယဖွဲ့ခြင်းအဆုံးသတ်ဟာအခန်းကြီး29အခန်းငယ်33မှာနှုတ်ဆက်ပြီးတော့မှအချင်းချင်းပြန်ကြအဲ့တော့လူကဖယားနဲ့ဘလို့မိဒ္ဓဟာယဖွဲ့နိုင်ပါသလဲ ဘုရားဘက်ကတော့ကျွန်တော်တို့ကိုမိဒ္ဓဟာယဖွဲ့ဖို့အတွက်ဘုရားသခင်ဘက်ကတော့အစဉ်အမြဲတင့်ကိုမိတ်ဆွေကဲ့သို့မှတ်တော်မူတယ်။သူ့ရဲ့အကြံစီတော်ကိုဖော်ပြဖို့ရန်အတွက်ဘုရားသခင်မှာဆန္ဒရှိတယ်။ဒါပဲလားဆိုရင်သူ့အကြံစီထဲမှာသူဆုံးဖြတ်ပြီးသားဖြစ်တဲ့ဆိုရင်တောင်မိတ်ဆွေသည်ဘုရားသခင်နဲ့အတူအပြန်အလှန်ဆွေးနွေးရင်းနဲ့ဘုရားသခင်ကိုကျွန်တော်တို့တောင်းဆိုဆုတောင်း ပထနာပြုတဲ့အခါမှာကျွန်တော်တို့တောင်းဆိုတဲ့အရာတွေဟာတရားတော်နဲ့အညီဘုရားရဲ့စိတ်တော်နဲ့တွေ့ရင်အာပြန်ကဲ့သို့ပဲသူတစ်ပါးအတွက်တောင်မှကျွန်တော်တို့တောင်းလျှောက်ပေးလို့ဘုရားသခင်နားညောင်းတယ်လက်ခံတယ်ပြုပြင်ပေးတယ်သူအကြံစီကိုရွှေ့ဆိုင်းပေးတယ်ဆိုတာကိုဘုရားကတိပေးတဲ့ကျင်နာခြင်းဂယုနာရှိတဲ့ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်တို့အတွက်ဘုရားရှင်ဟာအကောင်းဆုံးမိတ်ဆွေပါ မိတ်ဆွေရဲ့အတ္တတာထဲမှာအဲ့လိုအကောင်းဆုံးမိတ်ဆွေကိုနော်ဘုရားကိုရတဲ့ကိုးွယ်ရတဲ့အခွင့်အားအလွန်ကြီးတဲ့ကျေးဇူးတော်ဖြစ်တယ်။ဒါကြောင့်ဒီကနေ့အဲ့ဒီကျေးဇူးတော်ကိုကျွန်တော်တို့အတ္တတာထဲမှာတန်ဖိုးထားပြီးတော့မှဘုရားရှင်နဲ့အတူအမြဲတမ်းမိတ်ဆွေဖွဲ့ပါအမြဲတမ်းအဆက်အသွယ်ရှိပါဘုရားနဲ့အပြန်ကဲ့သို့ကျွန်တော်တို့ယဉ်ကြီးစွာအပြန်အလှန်ပြောဆိုခွင့်ရတယ်ဆ
ကောင်းမြတ်တဲ့အခွင့်အလမ်းခွင့်ရေးကိုရတာဖြစ်တဲ့အတွက်ဒီတန်ဘိုးကိုကျွန်တော်တို့ထိမ့်သိမ်းဆောင်ရှောက်လောက်ကိုင်းခြင်းအပြင်မိတ်ဆွေရဲ့အတ္တဓာတ်ထဲမှာလည်းအပြန်ဟန်ရဲ့အတ္တဓာတ်ကဲ့သို့ပဲဖရာသခင်ရဲ့ယင်းကြီးပြီးတော့သူတစ်ပါးအတွက်ဆုတောင်းပတ္ထနာပြုပေးနိုင်တယ်သူတစ်ပါးထက်အတွက်နော်ကိုစားတောင်းလျှောက်နိုင်တဲ့အတ္တဓာတ်ဖြစ်တယ်သူတစ်ပါးအတွက်ကောင်းကြီ
ဖြစ်ပါစေ၊ကောင်းကြီးဖြစ်ပါစေလို့ဆုတောင်းရင်းနဲ့ဒီကနေ့ကျွန်တော်တို့အတူတကွာလည်လာခြင်းကိုအဆုံးသတ်လိုက်ပါတယ်။ကျမ်းစာတော်သူတယောက်စီတိုင်းတို့အပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။